COVID-19 ရောဂါကိုဆက်ပြန့်ပွားနေစဉ်ကာလအတွင်းမှာဘယ်လိုအကြောင်းမျိုးမျိုးနဲ့မှအိမ်တွင်းအကျံဖတ်မှုကိုပြုလုပ်ကြပါလိမ့်ခင်ဗျာ COVID-19 ရောဂါကိုဆက်နေတဲ့ကာလအတွင်းမှာအမျိုးသမီးများနဲ့ကလေးသူငယ်တွေဟာအိမ်တွင်းအကျံဖတ်မှုကိုမျိုးစုံနဲ့ကြုံတွေ့ခံစားရနိုင်ပါတယ်။အဲ့တော့ဘလို့အကြောင်းတွေကအိမ်တွင်းအကျံဖတ်မှုကိုဖြစ်စေတာလဲဆိုတော့ကျွန်တော်တို့စက်ကြည့်ကြရအောင်ဗျာ။ပရမောသုံးချက်ကတော့ငွေကြေးနဲ့စီးပွားရေးအခြေအနေတွေကြောင့်ပါ။ COVID-19 ရောဂါကြောင့်အလုပ်တွေရပ်နားလိုက်ရတဲ့အခါမှာမိသားစုဝင်ငွေညှော့နေသွားပြီးတော့စီးပွားရေးအခြေအနေတွေဖြစ်လာပါတယ်။အဲ့ဒီအခါမှာစိတ်လုံးချမ်းမှုတွေစိတ်ဒုက္ခတွေဖြစ်လာပြီးတော့မိသားစုချားမှာပရိပခါတွေညစ်တက်လာပါတယ်အဲ့ဒါအကြောင်းပဲအိမ်တွင်းအကျံဖတ်မှုတွေဆိုတာဖြစ်လာတယ်နောက်ချက်အနေနဲ့ပြောရမယ်ဆိုလို့ရှိရင်တော့ယောဂဖြစ်ပွားမှုဘေးအနေအကြောင်းစိတ်ပူပန်မှုတွေများလာပြီးတော့စိတ်ဖိစီးမှုတွေဖြစ်လာတယ်အဲဒီလိုမျိုးစိတ်ဖိစီးမှုတွေများလာတဲ့အခါမှာကိုယ့်ရဲ့စိတ်လုံမကြမှုတွေကိုထပ်ပေါင်းခုနေနဲ့မိသားစုတွေပေါ်မှာပုံချကြကြပါတယ်အဲ့ဒီကြောင့်လေအိမ်တွင်းအကျံဖတ်မှုရဖြစ်လာနိုင်ပါတယ်။နောက်ချက်ကတော့အိမ်မှုကိစ္စတွေဟာမျိုးသမီးတွေနဲ့ပဲဆိုင်နေကလေးနဲ့နာမကျန်းသူတွေကိုပြုစုဖို့တောင်းမှာကလေမျိုးသမီးတွေရဲ့တောင်းလို့ဖြစ်တယ်ဆိုတော့ဂျန်တာတရက်တိအယူဆအမှားတွေကြောင့်လေမျိုးသမီးတွေပေါ်မှာပြန်ပြည်လာစီပါတယ်။ဒါတွေကြောင့်လေအိမ်တွင်းအကျံဖတ်မှုရဖြစ်လာနိုင်ပါတယ်။နောက်ချက်ကတော့ယောဂဖြစ်ပွားမှုပြည့်ရနေတဲ့ကြောင့်အိမ်ထဲမှာပဲနေရပြီးလှူရှားသွားလာမှုတွေကန့်သတ်ခံကြရပါတယ်။ဒါတွေကြောင့်လည်းလူမှုဆက်သွယ်ပြတ်တောက်ပြီးတော့အထီးကျန်ဆန်လာစေပါတယ်။အဲ့အထီးကျန်ဆန်ရင်းစိတ်ထပေါက်တစ်ခုအနေနဲ့ကလည်းအိမ်တွင်အကျဉ်းဖတ်မှုတွေကိုဖြစ်ပေါ်လာစေပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုမျိုး COVID-19 ယောဂပြည့်ရနေတဲ့အကြောင်းတွေကာလအတွင်းမှာကျွန်တော်အခုပြောခဲ့တဲ့ချက်တွေအရအိမ်တွင်အကျဉ်းဖတ်မှုတွေကဖြစ်ပေါ်လာစေနိုင်ပါတယ်ခင်ဗျာ။အခုလိုယောဂဖြစ်နေတဲ့ကာလမှာမဟုတ်ပါဘူးဘလို့ချင်းနေဘလို့ကာလမျိုးမှာပဲဖြစ်ဖြစ်မိတွေအကျံဖတ်မှုတွေကိုပြုလုပ်မိကြစေဖို့အတွက်ကိုလည်းဒီပြုအစီအစဉ်ချသိကြပါတယ်ခင်ဗျာဒါဆိုရင်အခုလိုမျိုးအိမ်တွင်းအကျံဖတ်မှုတွေမပြုလုပ်မိစေဖို့အတွက်ခုရဲ့စိတ်ကိုဘလို့မျိုးရှင်းချမလဲစိတ်သက်သာရရအောင်ဘလို့မျိုးနေထိုင်ကြမလဲအဲ့တော့ကျွန်တော်ဆိုလို့ရှိရင်လေဒီကာလကြီးမှာရံမဲ့စိတ်ဖြစ်စီရပါတယ်အဲ့တော့ကျွန်တော်ကိုယ်တိုင်စိတ်သက်သာရအောင်ဘယ်လိုမျိုးပြုမှုနေထိုင်လဲဆိုလို့ရှိရင်ကျွန်တော်ဘုရားတရားပို့ပြီးလုပ်ဖြစ်လာပါတယ်အဲ့တော့ဘုရားရှိခိုးတဲ့ပရိစိတ်တဲ့ပြည့်ရွတ်တယ်ပေါ့နော်အဲ့တော့ဒီလိုလုပ်ခြင်းအားဖြင့်ကိုယ့်ရဲ့စိတ်ကိုချမ်းလာတယ်ညဉ့်ညံ့လာတယ်ကိုယ့်ရဲ့စိတ်ဒေါသတောကကြီးရောကြလာတယ်ပေါ့နော်ပြီးတော့စိတ်ခွန်အားဖြစ်စေမဲ့အစာအုပ်တွေဖတ်ဖြစ်တဲ့စိတ်ပေါ်ပါစေမဲ့ရုပ်ရှင်တွေဖြစ်ဖြစ်ပါတယ်ဒါကလည်းဝိဉ္စိကိုအပြောင်းလဲဖြစ်စေတယ်ပေါ့နော်ပြီးတော့ကျွန်တော်ကတခြင်းဆိုတာကြိုက်တဲ့လူတယောက်ဖြစ်တဲ့အခါကျတော့ဂီတာတီးပြီးတခြင်းဆိုလို့ရှိပါတယ်ဒါကလည်းစိတ်ထွက်ပေါက်တစ်ခုအနေနဲ့ဖြစ်စေပါတယ်အဲ့တော့ကိုယ်ဝါဒနာပါတဲ့အရာတွေမှာစိတ်ကိုနှစ်ထားလိုက်တယ်ပေါ့နော်ပြီးတော့ online ကနေလည်းဘုဒ္ဓံညာစီမဲ့အကြောင်းအရာတွေကိုရှာဖွေလေ့လာဖြစ်ပါတယ်ပြီးတော့မိသားစုနဲ့လည်းပြောပြောရှင်းရှင်းနေဖြစ်တယ်ပေါ့နော်ပြီးတော့အိမ်ထဲမှာနေရတဲ့ဆိုပေမဲ့လည်းကိုယ်လက်လှုပ်ရှားမှုဖြစ်စေတဲ့အကစားနည်းတွေကိုတက်နိုင်ဆုံးကစားလေးရှိပါတယ်အဲ့တော့ကျွန်တော်ကတော့ဒီလိုနည်းတွေနဲ့ကိုယ့်ရဲ့စိတ်ပစ္စည်းမှုကိုတတ်နိုင်ဆုံး short cut ဖြစ်ပါတယ်ဗျအဲ့တော့မိတ်ဆွေတို့ဆိုရင်ရောဘယ်လိုနည်းလမ်းလေးတွေတုံ့ကြလဲပေါ့နော်အဲ့တော့ကျွန်တော်လည်းတူတူ comment အောက်မှာလာပြီးတော့မှဆွေးနွေးနိုင်ပါတယ်ခင်ဗျာအဲ့တော့ဒီနေ့တော့ဒီလောက်ပါပဲအားလုံးလည်း COVID-19 ယောဂဘေးကနေရောအင်းတွင်းချက်ဖတ်မှုဘေးအန္တရာယ်ကနေရောနေကြပါစေလို့ဆုတောင်းပေးလိုက်ရပါတယ်ခင်ဗျာ